င်ပေါင်းမီတစ်ထည့်ရဲ့ဖြောင်းချက်ကြောင်းပြေးတာကအစချင်းရိုက်တာအဆုံးမိဘမကြိုက်တာမှန်သမျှအကုန်လုတ်ဖူးတယ်ဆေးရှူတာကအစတပိတ်မှောက်တာအဆုံးအစိုးရမကြိုက်တာမှန်သမျှအကုန်လုတ်ဖူးတယ်ဖျားမရှိခိုးတာကအစဘာကူမှမယုံကြည်တာအဆုံးလူမုံများတာမှန်သမျှအကုန်လုတ်ဖူးတယ်အမဲသားကြိုက်တယ်မိမလိုက်စားတယ်စီးကရက်ရှာရင်ဝီစကီပလင်းတွေကအရက်အတုတွေနဲ့ခြေဆေးခဲ့ဘူးတယ်ဆေးခါးကြီးတစ်ခွက်လိုအမှန်တရားကိုမျက်စိမိတ်မျိုးချပြီးမှလက်ထိုးအံပြစ်ခဲ့ဘူးတယ်နန်းရံကိုနားလေတယ်ညောင်မှတ်စုများကိုခံစားတယ်ငငယ်တုန်းကလည်းဘသူနဲ့မှမတွေ့ကျင်ဘူးကြီးလာတော့လဲဘသူနဲ့မှမတွေ့ကျင်ဘူးကိုတောင်ပြန်မတွေ့သေးလို့ငါကကျွန်ဆုတ်ခံရတဲ့တရက်စေပါငါကလှန်ဆိုင်ခံရတဲ့မြေနှိမ်ပါတခုမှမဟုတ်ပါဘူးကျွန်တော်လိန်ပြောနေတာပါကြည်စော်အေး